ဆက်လက်ပြီး Equity LED 1600နဲ့ G75 Color Brush Project များကိုလက်တွေ့သရုပ်ပြတင်ဆက်ခဲ့ပါတယ်ရှင်Fuji Xerox မြန်မာဟာဆိုရင်ကမ္ဘာအကောင်ဆုံးပရင်တာများ copier များထုတ်လုပ်ရောင်းချနေတဲ့ number 1 world leading company တခုပဲဖြစ်ပါတယ်ကျွန်တော်နာမည်စိုင်းစာလေးဆိုမင်ပါ Fuji Film မှာ sales engineer ဖြစ်တာဝန်ထမ်းဆောင်နေပါတယ်ဗျာဟုတ်ကဲ့ Acuity LED 1600ကကျွန်တော်တို့ 1.6 meter အကျယ်ရှိတယ်ပြီးတော့ကျွန်တော်တို့ UV printer LED အမျိုးအစားကိုသုံးထားတဲ့ UV printer ဖြစ်တယ်ကျွန်တော်တို့အားသာချက်ကတခြားပရင်တာတွေနဲ့မတူတာကလို့ကျွန်တော်တို့အမင်းအဖြူရောင်းပါတယ်ပြီးရင် clear ink ဟိုအချီရောင်းပါတယ်ပေါ့လေအဲ့ဒါလေးတွေလုပ်လို့ရတယ်ပြီးတော့ clear မှာကအပြောင်းအမင်း gloss နဲ့ matte finish ကိုလုပ်လို့ရတယ်ခင်ဗျာနောက်ကျွန်တော်တို့ rigid ဆိုတာကျွန်တော်တို့ပုတ်ပြားအထုတွေပေါ်မှာရိုက်လို့ရတယ် acrylic ပေါ်မှာရိုက်လို့ရတယ်အဲ့ဒီအားသာချက်လေးတွေရှိပါတယ်ဟုတ်ကဲ့ Fuji Xerox နဲ့ Fuji Film မြန်မာကကျွန်တော်တို့ brother company ပေါ့နော်ဟိုအရင်နှစ်ပေါင်းများစွာကလက်တွဲပြီးလုပ်လာခဲ့တာခင်ဗျာကျွန်တော်တို့ဒီ Fuji Xerox showroom မှာဆိုလို့ရှိရင်သူတို့ Fuji Xerox digital press machine တွေရှိတယ် copier တွေရှိတယ်အဲ့ဒီမှာသူတို့ကကျွန်တော်တို့နဲ့ join လုပ်ပြီးတော့ကျွန်တော်တို့ကနေပြီးတော့ LED 1600ကိုလာပြီးပြတယ်ပေါ့နော်နောက်အဲ့ဒီကျွန်တော်တို့ demonstration ကြည့်ကျင်တဲ့ customer တွေဒီမှာလာကြည့်လို့ရတယ်ကျွန်တော်တို့ဒီ Fuji Xerox နဲ့ Fuji Film product တွေကတွဲဖက်ပြီးတော့ဟို one stop printing service ဝန်ဆောင်မှုလုပ်လို့ရပါတယ်အဲ့ဒီအတွက်ကျွန်တော်တို့ဒီ product နှစ်ခုပုံစံနှစ်ခုတွဲပြတာပါခင်ဗျာ Fuji Xerox အနေနဲ့ကျွန်တော်တို့ digital press machine တွေရပါတယ်အဲ digital press machine ဆိုလို့ကျရင်ကျွန်တော်တို့အရင်တုန်းကဟို offset တွေမှာပဲရတဲ့ printing ပုံစံမျိုးဟိုမှာ grand to ပုံစံမျိုးကိုကျွန်တော်တို့ဒီ digital press တွေမှာရပါပြီ CCP plate တွေမလိုဘဲနဲ့တခါတည်းအခုပဲ design ထဲအခုခဏနေပုံထွက်အဲ့ဒီပုံစံမျိုးတွေရပြီဟို on demand print ပေါ့နော် service အနေနဲ့ကတော့ကျွန်တော်တို့Fuji Xerox မှာ engineer တွေရှိပါတယ်။ leader ကတော့ဒီတရားလူမျိုးတယောက်ရှိပါတယ်။ Fuji Film မြန်မာအနေနဲ့ကတော့ကျွန်တော်ကိုယ်တိုင် engineer ပါခင်ဗျာ။ဟုတ်ကဲ့ပါ။အခုဆိုရင်ကျွန်တော်တို့ printing business ကပမာပြည်မှာကဟိုတော်တော်လေးပြောင်းလဲလာပြီပေါ့နော်။အရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ဒီစက်တလုံးကို3000ခန်းပေးဖို့တော်တော်လေးကိုစဉ်းစားကြတယ်ပေါ့နော်။အခုကဒီနည်းပညာအနောက်ကိုလိုက်ရမယ်ဆိုတာလူတွေကတော်တော်သဘောပေါက်လာတယ်။အဲ့တော့သူဆက်ရေသွေးကောင်းတဲ့ဆက်တွေကိုဝယ်လာကြတယ်ရင်းနှီးမြှုပ်နှံလာကြတယ်အဲ့ဒီအတွက်ကျွန်တော်တို့လည်းဝမ်းသာပါတယ်အဲဒီအဲ့လိုမျိုးပုံစံပြောင်းလဲလာတဲ့အတွက်လည်းကျွန်တော်တို့ဒီဘက်က Fuji Xerox Fuji Film အနေနဲ့အားလုံးအစင်သစ်ဖြစ်အောင်ကျွန်တော်ဒီဘက်အဆသာရပံ့ပိုးပါပါမယ်အားလုံးဟိုလိုပြောမလဲဒီခေတ်ရေးစီးကြောင်းအလိုက်ပေါ့နော်ကျွန်တော်တို့ product တွေထုတ်နိုင်အောင်ကြိုးစားမယ် service တွေဖြည့်ဆည်းနိုင်အောင်ကြိုးစားမယ်လို့ကျွန်တော်ဘက်ကနေ commitment ပေးပါတယ်ခင်ဗျာပရိသတ်များရှင်ကမ္ဘာပုံထွက်အရေးသေးအကောင်းဆုံးပရင်တာများ Office Solution, Business Solution Product များကိုထုတ်လုပ်ရောင်းချလျက်ရှိတဲ့ Fuji Xerox ရဲ့ New Showroom ဖွင့်ပွဲအခမ်းအနားနဲ့အတူ Fuji Film ရဲ့ Equity Product များရဲ့နောက်ဆုံးပေါ်နည်းပညာများနဲ့အားသာချက်အပိုင်းတွေကိုစုံစုံလင်လင်သိရှိလျက်ရတဲ့အတွက်ကြီးနေကြလိမ့်မယ်လို့ယုံကြည်မျှော်လင့်မိပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါတယ်လို့ပြောကြရင်းနဲ့ဒီကနေ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ရှင်။